မူရာဟပင်နယ်မှာဖြူတိုင်းပါလီလွတ်တော်အမှန်အနုရတ်တံပါနီရာနော်ဟာဘန်ငါးရန်လက်ဆိုင်ကျိုးပတ်မှုဖြင့်အပြစ်ရှိကြောင်းတွေ့ရှိခဲ့ရတယ်လို့ဘန်ကောက်ပို့စ်နယ်တွင်ဖော်ပြထားပါတယ်လွှတ်တော်မှအနုရတ်တံပါနီရာနော်ဟာအဆိုပြုထားတဲ့ဘတ်ဂျက်တစ်ခုအတိပြုပေးရန်အတွက်ဘန်ငါးရန်တောင်းဆိုခဲ့မှုကြောင့်လွှတ်တော်ကျင်းဝဆိုင်ဥပဒေကိုချိုးဖောက်ခဲ့ကြောင်းထိုင်းဘိုတရားရုံးချုပ်ရဲ့အာရယနိုင်ငံရေးတမများဆိုင်ရာရာဇဝတ်မှုအဖွဲ့ခွဲမှတွေ့ခဲ့ရခြင်းဖြစ်ပါတယ်အထက်ပါတိုင်းလှုပ်ဆောင်ခဲ့ခြင်းကကိုကျိုးထွန်းလုပ်ပိုင်ခွင့်ကိုတရားအသုံးပြုခဲ့ခြင်းဖြစ်ကြောင်းသူ့ကိုထိုင်းနိုင်ငံအကျင့်ပြတ်ချာဆောင်မှုတိုက်ဖျက်ရေးနဲ့တာစီရင်2018ဥပဒေရဲ့ပုံမှန်80ခွန်မှာတားမြစ်ထားတယ်လို့တရားရုံးရဲ့စီရင်ချက်မှာဖော်ပြထားပါတယ်အကျင့်ပြတ်ချဆောင်မှုဆိုင်ရာဆွဲချက်များကိုတရားရုံးကကြားနာမှုပြုလို့ရတဲ့သဘောတူခဲ့ပြီးနောက်အနုရတ်ကို2021ခုနှစ်ဒီဇင်ဘာလ15ရက်နေ့မှာယာတုမှာရန်နာခဲ့ပါတယ်။သူဟာအဆိုပါပြုမှုအတွက်ရွေးကောက်ပွဲဝင်ရောက်ရှင်းပြခွင့်နဲ့နိုင်ငံရေးအာဏာရယူခွင့်တတ်တာပိတ်ပင်ခံခဲ့ရပြီးမဲပေးခွင့်လည်း10နှစ်ကြာဆုံးရှုံးရမှာဖြစ်ပါတယ်။အနုရတ်ပေါ်ဆွဆွဲထောက်များကဖြစ်နိုင်ခြေရှိတာကိုတွေးရှိခဲ့ပြီးနောက်ထိုင်းမျိုးသားအကျင့်ပြတ်ချဆောင်မှုတိုက်ဖျက်ရေးကော်မရှင်ကတွေးရှိခဲ့ပါတယ်။အဲဒီနောက်သူကိုတရားရုံးလိုတင်ပို့ခဲ့ပါတယ်။တောက်ကြနေဆုံးဖြတ်ချက်များမှာအနုရတ်ဟာဌာနရဲ့ဆိုပြချက်ဘတ်ဂျက်ကိုမဖြတ်ချရေးကမ်းလှမ်းမှုဖြင့်မြေရောက်ရေးရင်းမြစ်ဌာနညွှန်ကြားရေးမှူးချုပ်ထံမှလက်ဝင်ကိုတောင်းဆိုခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါဖြစ်ဟာလွှတ်တော်ကော်မတီက2021ခုနှစ်ဘတ်ဂျက်စစ်ဆေးလှုပ်ဆောင်နေစဉ်ပေါ်ပေါက်ခဲ့ခြင်းဖြစ်ပြီးအဲ့ဒီအချိန်တုန်းကအနုရတ်ဟာဘတ်ဂျက်များကိုစစ်ဆေးရတဲ့လွှတ်တော်ကော်မတီဌာနခွဲမှအဖွဲ့ဝင်ဖြစ်ဆောင်ရွက်နေခဲ့ပါတယ်။လွှတ်တော်ကော်မတီနဲ့တွေ့ဆုံစဉ်ညွှန်ကြားရေးမှူးဖြစ်သူဆတာကအနုရတ်ရဲ့တောင်းဆိုမှုကိုဖော်ထုတ်ခဲ့ခြင်းဖြစ်ပါတယ်။အဲဒီနောက်မှာတော့အကျင်းပြတ်ချဆောင်မှုတိုက်ဖျက်ရေးကော်မရှင်ကစုံစမ်းစစ်ဆေးမှုပြုလုပ်ခဲ့ပြီးအနုရတ်ကစတားရဲ့ဖုန်းကိုခေါ်ကာဆွဆွဲချက်အတိုင်းပြောဆိုခဲ့တဲ့တပ်တွေများကိုတွေ့ခဲ့ရပါတယ်